င်္ဂလာပါရှင်ညောင်မဟာမိတ်တဖွဲဟာနန်ခမူဇေတရ9မိုင်နဲ့မန်တုံမြို့တို့ကိုပြီးခဲ့တဲ့အပတ်အတွင်းတိုက်ခိုက်သိမ်းပိုက်ခဲ့ပါဗျ။တိုက်ပွဲတွေပြင်းပြွားနေတဲ့ရခိုင်မာတို့စားတောက်ကုံတွေစက်တုံးစီတွေအစပေါင်းများစွာစည်းတက်သွားခဲ့ပါဗျ။အနာကကော်တူလေးပြည်နယ်200ရဲ့အတွက်ပြင်ပစုဖတ်မှုကင်းနဲ့ကိုးပိုင်အောချိုရေးစနစ်တို့ကိုထူထောင်သွားရမယ်လို့ကင်းအမျိုးသားစည်းယုံ KNU ကပြောပါဗျ။ ညိုမဟာမိတ်တပ်ပဟီကတဲ့အပတ် theme နှန့်ခမ်းမျိုးမူစေတရငားမိုင်နဲ့မန်တုံမျိုးတွေကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။မန်တုံမျိုးကိုတအောင်မျိုးတော်လွတ်မြောက်ရေးတက်မှတ်တော့ TNL တပ်ဖွဲ့ကဒီဇင်ဘာလ22ရက်နေ့မှာသိမ်းပိုက်နိုင်ခဲ့တယ်လို့မြေပြင်တတင်းအင်းမျက်တွေကပြောပါရယ်။ဒါကြောင့်တစ်တုံညာနစ်ခုဆစ်စင်ရီအတွင်းတော်လရီတပ်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ မြုပ်ပေါင်း25မြို့ကြော်ရှိသွားပြီးစခန်းကြီးစခန်းငယ်ပေါင်း400ကြော်ကိုလည်းတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါရယ်ဂိုကန်ဒေတာမှာတော့အတ ିକ မြို့တော်ဖြစ်တဲ့လောက်ကိုင်းမှာတိုက်ပွဲငယ်တွေပြန်ဖြစ်နေပါဗျမြို့ရဲ့နေရာတော်တော်များများကိုတော့မဟာမိတ်တပ်ဖွဲ့တွေဖြစ်တဲ့ဂိုကန်တပ်မတော် MMDA ကစိုးမိုးထားပြီးလို့ ကိုကအဖွဲရဲ့တကူက Facebook စာမျက်နှာမှာပေါ်ပြထားပါဗျ။တချိန်တည်းမှာပဲတိုက်ပွဲတွေဟာကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတွေမှာလည်းဆက်လက်တိုးချဲ့ဖြစ်ပေါ်နေပါဗျ။ကရင်နီတပ်ဖွဲ့တွေကတော့လွိုင်ကုံမြို့နေရတတော်များများကိုစိုးမိုးထားနိုင်ပြီမဲ့နိုဝင်ဘာလ17ရက်နေ့ကစတဲ့လွိုင်ကုံမြို့သိမ်းတိုက်ပွဲကိုအဆုံးမတတ်နိုင်သေးပဲရှိနေပါဗျ။တိုက်ပွဲကာလအတွင်းရခိုင်မှာစားတောက်ကုန်းစင်းတုံးတွေစန့်ချင်တဲ့မြက်တက်နေတယ်လို့ဒိဓာခံတွေကပြောဆိုကြပါဗျ။ ရခိုင so um <es Thompson> ်တ <t os> ောင်အေးအေးနဲ့စကောက်စီတတတို့တကြောပြန်တိုက်ပွဲတွေဖြစ်ပွားနေပြီးစကောက်စီကရခိုင်တပိနယ်လုံကဂုံးလန်း၊ရီလန်းတွေကိုအတင်းကျပ်ပိတ်ပင်ထားတဲ့အတွက်ရခိုင်ပြည်နယ်အတွင်းစားတောက်ကုံစင်းလုံးတွေမှာလည်းဆန့်ကျင်တဲ့ညှင့်တက်နေတယ်လို့ဒေတာခန့်တွေကပြောဆိုကြပါတယ်။အစားအစာပြုတ်လို့ရမှာမတုံးမဲ့ဖြစ်တဲ့ဂျွွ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  စာစီစားရတွေဟာမူရင်းဇေးရဲ့၄ပုံတပုံကနေ၆ဆလောက်အထိမြင့်တက်ွားပါတယ်။ရခင်မှာအခုလို့စားသုံးပုံဇင်းနှုံးတွေအစမတန်မြင့်တက်နေတဲ့အတွက်စပယ်ရှောင်းတွေအချိန်간လူတန်းစားတွေ ਨੇ လူးလက်တန်းစာပီတူလူထုတွေအနေနဲ့လဲစားတောက်နေထိုင်ရအခက်ခဲကြုံနေကြရတယ်လို့ပြောဆိုကြပါတယ်။ စကန်စီကကုန်းလန်းရေလန်းတွေကိုအတင်းကျပ်ပိတ်ပင်ထားတဲ့အတွက်စာတောက်ကုံပြည်စည်းတွေနဲ့လူတုံးကုံပြည်စည်းတွေရှားပါးလာမှုနဲ့အတူဈေးနှုန်းတွေမှာလည်းအဆမတန်မြင့်တက်နေတာဖြစ်တယ်လို့ဒိသာခန့်တွေကပြောဆိုကြပါ အရည်ပြည့်အရင်းကသို့လောင်ထားတဲ့ကုံပစ္စည်းတွေကိုလည်းစီပွားရေးလုပ်ငန်းရှင်တွေကအစာမတန့်အမြတ်ယူရောင်းချနေတဲ့အတွက်လက်လုံလက်စားအခြေခံလူဒန်းစားတွေအနေနဲ့ဝယ်ယူမစားတောက်နိုင်ပဲငတ်မွတ်တဲ့အခြေအနေတွေနဲ့ရင်ဆိုင်နေကြရတယ်လို့ဒေတာခန့်အမျိုးသမီးတစ်ယောက်ကပြောဆိုပါရတယ်။အလားတူရခိုင်ပြည်အတွဲ73စီစင်းလုံးတွေမှာလည်းတိုက်ပွဲမဖြစ်ပွားခင်ကဂျင်နထောင်လောက်ရှိရကနေလက်ရှိမှာဂျင်န1900အထိမြင့်တက်သွားခဲ့ပါရတယ်။ ဒီတရင်ကိုနရိန်ဂျာတရင်ဌာနကဖိပို့ထားတာဖြစ်ပါတယ်စစ်တပ်ဟာအပြစ်ပေးအရေးယူမှုတွေကနေကိလုနေတဲ့အတွက်လူအခွင့်အရေးချိုးဖောက်မှုတွေကိုဆက်လက်ဂျူးလိုနေတာဖြစ်တယ်လို့လူအခွင့်အရေးလှောက်ရှားတူတွေကပြောဆိုလိုက်ပါတယ်တရင်အပြစ်ဆောင်ကိုတော့နူးနူးကတင်ဆက်ပေးထားပါတယ် ဒီနိမအကြ아요့ကိုလည်းကနစံအနိုင်မြောက်အပီပီဆိုင်ရလို့အခွင့်ရနေတဲ့အထိန်မနဲ့လူကုန်တိခခံတဲ့အညီလူလတ်မြတ်တာချင်းစီလိုင်းမြားနဲ့အတူချီဆိုရက်စကဝိုင်းဆွနီပိမှာလူခွင့်ရလို့ရှာသူတွေကပြောဆိုကြတာဖြစ်ပါတယ်မြို့တိမြတ်အဖွဲ့ချုပ်မြန်မာနိုင်ငံ WLB 2222မြို့နောင်မုံဘိုကစတယာလူအခွင့်ရချိုးဖောက်နေတဲ့ပုံစံနဲ့ပဲတည်ပပြီးအခုလိုပြောပါတယ်၂၀၁၁မှပိုင်းကတည်းကဆိုလျှင်သုတပြည့်ဒီဆနပါလို့တပ်ဖြတ်တာတို့ဒီ အော်ဆိ <line> <mar> ုလိ <te am salud> ုက်တာပြတ်တာမျိုးရောရွာလုံးကျွမီချိုးတာမျိုးရောဘာလို့ဆိုတာကတကယ့်ကိုစစ်ပွဲဖြစ်တဲ့ဒီ conflict setting <uki> တွေမှာပဲအများစုဂျူးလွန်ခဲ့တာဖြစ်တယ်ဒါပေမဲ့ခုလိုချင်းနိုင်ငံလို့အတိုင်းသားနေကောင်က तू ကဂျူးလွန်တာဖြစ်တယ်ပေါ့နော်ဆိုလိုလူခွင့်ချူဖောက်မှုဒီလိုလူခွင့်ချူးလွန်မှုတွေဒီကဲဆိုလိုချင်းသူရဲ့လို့ရတွေကဒီနိုင်ငံသကာရဲ့ရစိုးမှုမြောက်တယ်ပေါ့နော်စေရဲ့စိုးမှုလို့တာဖြစ်မှုကိုစန်းကျင်နေရစိုးမှုကိုမြောက်တယ်လူခွင့်ချူဖောက်မှုတွေဖြစ်တယ်ဆိုတော့ဒီနေ့ဒီချိန်ထိ तू ကဂျူးလွန်ခွင့် तू ဘာဖြစ်လို့ညာနေတယ်လဲ resolution တော့ तू ကဒီတက်လုံးကင်းလို့ခွင့်ပေါ့နော်ပြတဲ့ အဲ့ဒီမှာကင်းလုတ်ခွင့်ကိုသူရရနေတဲ့အတွက်ကြောင့်မို့လို့ဒီနေ့ဒီချိန်ထီကိုသူကဒီအာဆလတ်ကျူးလို့နေတာဖြစ်တယ်ပေါ့လေလက်ရှိမှာစစ်တ္တဟအရင်ကချက်လို့အခွင့်အရေးချူဖောက်မှုတွေကိုပို့ပြီးကြည်ကြယ်ပြန်ပြန်ဆက်လက်လှောက်ဆောင်လာနေတယ်လို့လည်းဆိုပါတယ်စစ်တ္တကလို့အခွင့်အရေးချူဖောက်မှုတွေကိုဆက်ပြီးကျူးလွန်ခွင့်ရနေတဲ့အတီကအကြောင်းရင်းနဲ့ပတ်သက်ပြီးနောင်မို့မို့ကအခုလို့ဆက်ပြောပါတယ်သူတို့ကတသက်လုံးကို immunity ပေါ့နော်ပြက်တဲ့ပေးချင်နေမှာကင်းလုတ်တဲ့ ဟာခွေဒီခွင့်ထူခံပြနေတာပေါတော့တို့တို့ကျူးလို့မလဲလေခွင့်လေကျူးချိုးဖောက်မှုတွေဟိုတို့တို့ကျူးလို့နေလေတို့တို့ကိုထီရောက်တဲ့ပြစ်ပြေရေးယူမှုတွေဘာမှမတို့မလို့ပေးနိုင်ခဲ့ဘီတွင်ဥပဒေရကလည်းကျူးဒီဒီကျူးလို့နေသူကိုဘာမှထီရောက်တဲ့ပြစ်ပြေရေးယူချစ်တဲ့မပေးနိုင်ခဲ့သလိုမျိုးကျမတို့ရဲ့နိုင်ငံတကာရဲ့ဥပဒေရကိုကျမတို့ကြည့်မယ်ဆိုလို့ချင်းကျူးလို့နေသူတွေရဲ့ခောင့်သိပ္ပလတိတာဝန်ယူမှုတာဝန်ခံမှုကိုကျမတို့ကအများကြီးမလို့ဆောက်နိုင်ခဲ့တဲ့အတွကြောင့်မလို့လုံဆောင်ဖို့ဒီပြက်ကွက်ခဲ့တဲ့အတွကြောင့်မလို့ဒီလူတွေကဒီနေ့ဒီချိန်ထိကိုဆက် ကျူးလွန်တာဖြစ်တယ်ဒီလိုအပစ်ပေးအေးအေးယူမှုတွေရအောင်ကင်းလွနေရဆက်တကောအပစ်ပေးအေးအေးယူနိုင်ဖို့လှောက်ဆောင်နေတဲ့လို့လေအမျိုးသားညရဲ့အစိုးရ NUG လို့အခွင့်ရေးဆန်ရွင့်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်တိုက်ပွဲစစ်ပောင်းနေညစ်လာတဲ့1027 operation number အီဒူလူလူကိုပြစ်ပတ်ထားပြီးတိုက်ခိုက်မိရှုချက်တဲ့စစ်အားသွေးမှုလဲလုပ်တာပါတယ်ဒီကနေ့ပတ်သက်လို့ ကျွန်တော်တဖက်မှာအန်ယူဂျီအစိုးရနဲ့ဒါရီကိုကာကွယ်နိုင်မှုအတွေ့တန်တပန်ဤကာကွယ်ဤဤအရဖက်ဥချုပ်ရေးစီးပွားရေးပိတ်ဆို့မှုကစတဲ့အန္ဒီလန်းတွေနဲ့မြို့စုကျွန်တော်တို့လှုပ်ဆောင်ရရဲ့ရှိပါတယ်အာနာရှင်စနစ်ခုလုံးချုပ်ငင်းမှုအတွေ့တခြားသောလက်တွဲပေါ်အဖွဲ့အစည်းအားလုံးနဲ့ခိုင်ခိုင်မာမာလက်တွဲပြီးတော့အချမ်းဖက်စနစ်တစ်ခုလုံးကိုဖြူပြစ်နိုင်မှုအတွေ့ဂျူပန်းဆောင်ရည်ရှိပါတယ် စတိုင်ရလူအခုရချောပေါမလို့ကိုအရှင်ကစီရဲ့ပတိပခါရဖြစ်ပွားနေတဲ့တိုင်းရင်းသားဒေတာတွေကဒေတာခံတွေတာခန်းစက်ခေရတာပါ။ဇာဘမေနာသောင်းနဲ့စတိခွနိစေအနာတေဗီရေနောက်မှာတော့ပြည်နေတဲ့တိုင်းဒေတာကြီးတော်တော်များများမှာစစ်တက်နစ်တော်လိုက်ရအဖွဲအစီရချ၊ချိန်ပွေရူပင်သန်စော့ဖြစ်ပွားလိုက်ခဲ့ပြီးချိန်ပွေဖြစ်ပွားတဲ့ဒေတာကလူထုတွေကိုစစ်တက်ကဖန်ဆီးတာ ရင်ပန်နေစတာတပြက်တာလူသားတိုင်းကပြုလုပ်တာနေအင်တွေကိုမီးရှို့ဖြစ်စေတာစတဲ့လူအခုရွှေဖောက်မှုအမျိုးမျိုးတွေကိုလှုပ်ဆောင်လာခဲ့ကြပါတယ်။အယက်တာအ ोच्च မှုစနစ်ကိုစစ်ကောင်စီတပ်ကဝင်ရောက်မဆွတ်ဖတ်တဲ့အခြေအနေရောက်တဲ့အထိစစ်ကောင်စီတပ်တွေကိုတိုက်ခိုက်ွားမယ်လို့ကင်းနီအမျိုးသားကာကွယ်ရေးတပ် KNDF ဩက္ကဋ္ဌခွန်မီထူကပြောပါတယ်။ဒါကြောင့်အခုလို့ပြောဆိုလိုက်တာလေ လက်ရှိမြေပြင်မှာစစ်ကောင်စီတပ်တွေရဲ့အခြေအနေကဘလို့ရှိနေပါတလဲဆိုတာတွေကိုပီတာကတင်ပြပြပို့ထားပါတယ်ဂျပန်နိုင်ငံကမြန်မာပြည်ဒီမိုကရေစီအတွက်ထောက်ရှောက်ကူညီပေးနေတဲ့ဂျပန်လွှတ်တော်ကိုယ်စားလှယ်များဦးနေဒီဆမ်ဘာလဆယ်ရက်နေ့ကအွန်လိုင်းကနေသတင်းတွဲဆုံဆွေးနွေးရမှာခုံးဗီဒူကအခုလောထပ်တွင်းပြောကြားလိုက်တာဖြစ်ပါတယ်ဂရီနီပြည်ရဲ့တပ်ဖွဲ့တွေအနေနဲ့ကတော့ကျွန်တော်တို့ဒီစစ်ကောင်စီတွေအလုံးကစစ်တမ်းလျှောက်ပြန်ရမှာ ဒီအရတားရေအုတ်ချုပ်ရေးဘာပေါ့နော်စက်တတွေကဝေမဆုဖက်ရတဲ့အခြေအနေမျိုးဖြစ်တဲ့ဒီကိုကျွန်တော်တို့ဒါရှင်းလင်းတဲ့အဖြစ်သို့ပေါ်နိုင်အောင်ပေါ့နော်ကျွန်တော်တို့လုပ်မှသာလင်းအာတိုက်ပွဲအခြေအနေရလာတဲ့ခုကိုကျွန်တော်တို့ရတမှတ်အနေသာမျိုးဖြစ်ပါတယ်စစ်ကောက်စီတတ်ကစစ်တန်လျာကိုပြန်ပြီးအရဖက်အုတ်ချုပ်ရေးကိုဝင်ရောက်မဆွဲဖက်တော့မှသာတိုက်ပွဲတွေကိုရတနာမယ်လို့ KNDF ဥက္ကထာကပြောရတဲ့လက်ရှိမှာ Greeny မြို့သားကကိုရေးတတ် KNDF နဲ့ Greeny ပြပောက်တပ်တွေက ရင်းနီပင်နဲ့တစ်ခုလုံးရဲ့90ရာခိုင်နှုတ်ခန့်ကိုထိချုပ်ထားပြီးစစ်ကောက်စီရဲ့နောက်ဆုံးခန့်တပ်ဖြစ်တဲ့မြို့တော်လိုက်ကောမြို့ရဲ့သက်ဝဲကြောကိုထိချုပ်နိုင်တဲ့အခြေအနေရှိပြီလို့ခွန်မီထုကဆိုပါရဲစစ်ကောက်စီတပ်ရဲ့လက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးခွန်မီထုကအခုလိုဆက်ပြောရတယ်အဲ့ဒီလိုဖြစ်ဖို့ကလည်းတိတ်တော့မဝေးတော့ဘူးထင်တယ်ပေါ့နော်စစ်ကောက်စီကအရန်ကိုချင်းနေတဲ့ခြေနေမျိုးဖြစ်တယ်အာကျွန်တော်တို့ပြည်내အစ်မတော်သူတို့တွေကအာ တို့ဘုကမဲစစ်တိုက်ဖို့ထက်ပေါ်တော့နော်ဒီအချုပ်အခြာအဝိမစုဖက်တော့တဲ့အနေသမျိုးဖြစ်သွားအောင်ပေါ့နော်သူတို့လက်ခံဖို့အရန်ဤစနေတယ်ဘုလို့ယုံကြည်ပါတယ်ပေါ့နော်စစ်ရေးနိုင်ငံရေးဖက်မှာတာမကအဖက်ဖက်မှာရှုံနှိနေတဲ့စစ်ကောက်စီဟာလက်ရှိဖြစ်ပွားနေတဲ့ပွဲတွေကိုရပ်တန့်ဖို့အတွက်တွေ့ဆုံဆွေးနွေးမှုတွေကိုပြုလုပ်မယ်လို့အရေးအမွေပြောဆိုမှုတွေရှိနေပေမဲ့လည်း KNDF ရဲ့တဘောထားနဲ့ပတ်သက်ပြီးခွန်ဘီထုကအခုလိုပြောပါရတယ်ကျွန်တော်တို့ဒီဟာတွေနဲ့ပတ်သက်ပြီးမှာအသေးစိတ်ဘု sapura တွေပြောတာတွေမရှိပါဘူးအာကျွန်တော်တို့ကတော့သတိထားနေတာကတော့စစ်ကောင်စီကကျွန်တော်တို့ဟိုဒီ greeny jammer ပဲဖြစ်ဖြစ်အဲတိုင်းငံလုံးမှာရှိတဲ့တိုင်းဒေသဧရာစုရှင်းရှင်း jammer ပဲဖြစ်ဖြစ်တွေးခွဲလို့တဲ့စန္ဒာကလွယ်လို့ဘောနော်စိမှန်တဲ့ဒီဆွေးနွေးလို့တဲ့သဘောထားမရှိလောက်ဘူးလို့ယူဆတယ်ဘောနော်ဒါကြောင့်မလို့ကျွန်တော်တို့ဘက်ကဘာမှမတီးရသေးဘူးဘာမှလည်းသုတ်ပြန်ဖို့လည်းမရှိသေးပါဘူးကြာ greeny jammer နှောင်းဝင်ဘာလား7ရက်နေ့က กรีนีโตลันยีปุป้าตั่พแร๋กะซ่าตื่นเคร่ติเลหลุสิสินยีฮาဒီนี่အချိန်ထီရံတန်တော်တာမရှိပဲတိုက်ပွဲတွေဟာပြင်းထန်စွာဆက်လက်ဖြစ်ပွားနေပါတယ်တိုက်ပွဲတွေအတွင်းစစ်ကောက်စီတကလေးချောင်းပစ်ကူလက်နက်ကြီးပစ်ကူတွေကိုအရင်ကထည့်ပိုးမှုအတုံးပြုနေတယ်လို့ဂရင်းနီတောလန်ยีပူပောင်းတပ်တွေကပြောပါတယ်ကော်ဒူလေးပင်တဲ့တီထောင်ဖို့အတွက်ဘယ်အဖွက်စီဘယ်အာနာရှင်မဝင်ရောက်ဆွဖက်လို့မရတဲ့ကိုပိုင်အုပ်ချုပ်ရေးစနစ်ကိုစတင်လုံဆောင်တော့မယ်လို့ ကင်းအမျိုးသားအစည်းအုံ KNU ကပြောဆိုလိုက်ပါတယ်အတိတ်စိတ်ကိုတော့ဆိုဗီယက်တင်ဆက်ပေးထားပါတယ်ကင်းအမျိုးသားအစည်းအုံ KNU ဥက္ကဋ္ဌပြဒုဆော့ဂွေတူဝင်းကပြီးခဲ့တဲ့ရက်ပိုင်းကကင်းဘာသာနဲ့ပြည်သူလူထုစီကိုပြောကြားခဲ့တဲ့တည်င်းစကားထဲမှာထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ် KNU အနေနဲ့တိုင်းဒေသဖွဲ့စည်းတွင်ဆီရနိုင်ငံရေးကိစ္စရပ်တွေကိုပူးပေါင်းဆောင်ရွက်ခဲ့တာဟာဒီနေ့ဒီအချိန်ကြီးဖြစ်ပြီးနိုင်ငံရေးအပြောင်းလဲတွေကြောင်း ဒီမိုကရေစီဖွဲ့စည်းတွေးလူမှုလူငယ်ဖွဲ့စည်းတွေးတွေ ਨੇ အတူစည်းရေကဏာနိုင်ငံရေးကဏာတွေမှာလည်းအတူတူကပြူပောင်းလှုပ်ဆောင်နေတယ်လို့ကင်နီဥက္ကဋ္ဌကပြောပါတယ်အဲ့ဒါလို့လှုပ်ဆောင်နေတဲ့အခြားတစ်ဖက်မှာတော့ကော်တူလေးတိထုံဘို့လှုပ်ဆောင်သွားမဲ့အခြေအနေနဲ့ပတ်သက်ပြီးပရိုဆိုကွဲတွူးဝင်းကအခုလို့ပြောပါတယ်ဒေါက်တာဟော့ဘတာမအကယ်ဒမီကလည်းနေတယ် မြဝဲ daloe ချာလုံငါးစင်တစ်ခုကတော့ကော်တူလေးတီထောင်နိုင်ဖို့အတွက်လုံခဲတဲ့ကာလတွေတုန်းကနိုင်ငံရေးအရာတွေးဆွန်ဆွေနွေမှုတွေနဲ့စူးစမ်းပြီးလွှတ်ဆောင်ခဲ့ပါလေအခုချိန်မှာတော့ကရင်ပြည်ကော်တူလေးကိုအောက်ခြေမှာသတင်းတိဆောက်ဖို့ဆိုရင်ကျွန်တော်တို့အုပ်ချုပ်နေတဲ့နယ်မြေဒေတာတွေမှာကျွန်တော်တို့ဩဇာအာဏာထူထောင်မယ်ကိုဗိုင်းပြသန်းခွင့်တွေထူထောင်မယ်ပြီးရင်ပြည်ထောင်စုကိုဆက်ပြီးတိဆောက်သွားမယ် ဒီအမျိုးသားအစီအယဉ် KNU ထင်ကျုပ်ထားတဲ့ဒေတာတွေမှာပြည်မာကဝင်ရောက်ဆွတ်ဖက်လို့မရတဲ့ကိုပိုင်ပြတိုင်းခွင့်ကို့ချင်မာကိုဖန်တီခွင့်အုပ်ချုပ်ရေးစနစ်ကိုထူထောင်ပြီးအဲ့ဒီကနေတဆင့် Federal Democracy ပြည်ထောင်စုကိုဆက်ပြီးတည်ဆောက်သွားမယ်လို့ဆိုပါရတယ်။ KNU အနေနဲ့ဆလဲ့လှောက်ဆောင်မဲ့လူမှုဝန်ဆောင်မှုနယ်ပတ်သက်ပြီး Pro Square ထူးဝင်ကအခုလိုပြောပါရတယ်။ ဒါကတော့ဟောနဲဘကညန္တဂလုဆူပိုလို့။ချိန်ထဲမှာပဲကရင်အမျိုးသားစည်းရုံးရေးလက်ရှိကာလလို့ဖြစ်စီအရင်ကအကျက်တဲဂျုံခရရတဲ့ကာလလို့ဖြစ်စီဘယ်လိုအချိန်ကြီးပဲဖြစ်ဖြစ်ပြည်သူရေးရာစီမအုပ်ချုပ်မှုတွေပြည်သူဝန်ဆောင်မှုတွေကိုပုံမှန်ကောင်းမွန်အောင်လုပ်ကြရမှာဖြစ်ပါတယ်။ပညာရေးချမ်းမာရေးအသက်မွေးဝမ်းကြောင်းလုပ်ငန်းတွေပြည်သူကိုကကွယ်ပေးတဲ့လုပ်ငန်းတွေကိုလည်းလှုပ်ဆောင်သွားရမှာဖြစ်ပါတယ်။ဒီလိုလုပ်ငန်းတွေအတွက်လူဆွာအရင်းမြစ်တွေကိုကျွန်တော်တို့လိုအပ်ပါတယ်။ချိန်ထဲမှာပဲကျွန်တော်တို့လူထုတွေကိုလည်းကိုယ့်ရဲ့ကြာရကန္တတွေမှာလူအသက်အရာတွေ USA ပြည်က unier လွှောက်ပေးဖို့ရလေအရေးကြီးပါတယ်။ဒါအပြင်လက်ရှိဒေါ်လာယေးဟာကျင်းဒေါ်လာယေးဖြစ်စေမြန်မာပြည်သူတွေရဲ့ဒေါ်လာလွှဲရှာမှုဖြစ်စေမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးစနစ်ကိုပြုပြေပြောင်းလဲဖို့ဆောင်ရွက်နေတာဟာအဖွဲအစည်းတွေရဲ့ဒေါ်လာယေးမဟုတ်ဘဲတိုင်းပြည်လုံးလူမျိုးတိုင်းရဲ့ဒေါ်လာယေးဖြစ်တဲ့အတွက်ပြည်သူတွေပူးပေါင်းပံ့ပိုးခင်းအနီအုတ်ခထကတိုက်တွန်းထားပါပဲ။ စီစဉ်ဖို့ကြิဆူအားပေးနေတဲ့မိဘပြည်တို့အပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မြော်ကြิဆူကြဖို့တိုက်တွန်းရင်ဒီအပတ်စစင်ကိုရန်နာခွင့်ပြုပါရှင်